Polo Piodalobe, Payat can Piare Jupayongo, Pandong 90 Yaan, Janojama Pina and Poyan, Pia Mazaba, Lujamaru Sakapoyan, Ralure. Hallelujah, Ame, Eri Jupayong, Jamaru Sanga Polure. Piame Jupayonga Bales, Obi, Payat can Tama, Jamaru Sharpui Poyan, Lu Adapte. Jota ye at the Dama, Tuha, Payat can Tangani. Lare, Jubayung, Lakanyashi. Eri tu Yashi and Yaro, tu a metema pite. Churia, Menamonia, a mammy buya, a majozabu, chai, tabu, and a majozavene, maybe lighter, myai. A chamam yaza, a piaka, a metin, a jamaru pigeon, a message she. Yota gadima, tu a mako to a net dam a piama. Tu nale maleva. Dametu a mako to tambu tar. De jamaru a metu namalera. ကျွန်တော်တန်ဖိုးမထားဘူးရင်တော့မဟုတ်အချို့တွေကအိမ်မက်တွေမြင်ပေမဲ့တန်ဖိုးမထားတယ်နော်နားမလဲတဲ့အတွက်ကြောင့်တန်ဖိုးမထားတဲ့ခါမှာအဲ့အိမ်မက်တွေကသူတို့ဘာမှအကျိုးမရှိဘူးဖြစ်လာရောတက်ကသူများတဲ့အိမ်မက်ကိုနားမလဲပေမဲ့သူတန်ဖိုးထားတဲ့အတွက်တနေ့မှသူနားလေခွင့်ရပြီဖခင်ကအဲ့ဒီနေပေမှာသူ့ကိုပြန်လဲပြီးတော့မတ်တက်ရက်စေတာဖြစ်တယ်အဲ့ဒီအိမ်မက်ကြောင့်ညီကိုတွေကသူ့ကိုမု
yan du chao da phit de aim ma ma pye song la pho yan twa yan du ha a ji che a lo lo do de jmo ro wa da ko ye aim ma ko tan bo ma tha da yan du wa ti ye aim ma ha de ge phit la me so ti yu pa yong ni ha tan bo ji de aim ma yu pa yong ni ko jmo ro ha kai swe tha bo yan twa lo at de phaya ga a chao mae phwin pya da ma ho bu jmo ro ko yong ji chin tha si jmo ro phwin pya ဖះအเจ้าမဲ့စကားပြောတာမဟုတ်ဘူးယူပါယုံနေအိမ်မက်တွေအဖြစ်ကျမတို့အထဲမှာသူသွားစီခြင်းနဲ့လမ်းခီးမှာအခက်ခဲတွေကြုံလာရတဲ့အခါမှာမတက်ရက်နိုင်ဖို့ရန်အတွက်ခိုင်ခန့်နိုင်ဖို့ရန်အတွက်ဖះကသူ့ရဲ့အိမ်မက်တွေအဖြစ်စကားပြောတာဖြစ်တယ်ဖះခင်ဟာသူ့ကိုရှာတဲ့လူတွေအတွေ့ခံတဲ့ခေတ်ယူပါယုံကိုရှာတဲ့လူတွေကိုမြင်စီတော့ဖះစာငတ်တဲ့လူတွေကိုရောက်ရဲစီတဲ့ဖះဖြစ်ဖြစ်တယ်တဲ့ဘဝအတွက်ခိုင်ခန့်စီမဲ့ယူပါယုံကိုဖះခင်စီအိမ်ညမှာဖခင်ကကျမကိုဖွင့်ပြတဲ့ယူပါယုံထဲမှာကျမကကမ်းခြေတစ်ခုမှပြေးနေတယ်။ကျမရဲ့နောက်မှာလူငယ်တွေအများကြီးကလိုက်လာ။သူတို့ကိုကျမဘယ်လိုပြေးရမလဲဆိုတာသင်ပေးနေတယ်။အဲယူပါယုံကတကယ်လို့ simple လေးပါပဲ။စက္ကန့်အနည်းငယ်လေးပါပဲ။ဖခင်ဖွင့်ပြတဲ့ယူပါယုံဆိုတာကျမသိတယ်။ဘာလို့ဆိုတော့အဲ့ချိန်မှာကျမကိုယ်ရင်ဆူတောင်းပြီးတော့ဝိညာဉ်တော်နဲ့ကျမမိတ်သဟာယဖွင့်နေတဲ့ချိန်။ဖခင်နဲ့ကျမမိတ်သဟာယဖွင့်နေတဲ့ချိန်ဖြစ်တယ်။ဖခင်ကကျမကိုအမှစကားပြောတယ်။ဆာရာရဲ့မင်းဒီယူပါယုံပုံရိပ်ထဲရလို့ပဲလူငယ်တွေများစွာကိုဥဆောင်နေသူဖြစ်လာမယ်လူငယ်တွေများစွာငါ့ရဲ့နိုင်ငံတော်ထဲမှာဘလို့အမှုတော်ဆောင်ရမလဲဆိုတာတွင်တင်နေသူဖြစ်လာမယ်မင်းကငါအဲ့ဒီအတွက်ရွေးကောက်တယ်ဆိုပြီးဖခင်ကျွန်မကိုစကားပြောလိုက်တကယ်လို့ကျွန်မအဲ့ချိန်မှာဘာမှမဟုတ်ပါဘူးအသင်းတော်မဆက်ကတ်တာလဲခေါင်းဆောင်ပိုင်းနေရာလဲမဟုတ်ပါဘူးတာမန်လူငယ်လေးတစ်ယောက်ပါပဲဒါပေမဲ့ဖခင်ကျွန်မအတွက်ကျွန်မကိုခိုင်ခန့်စေတဲ့ယူပါယုံကိုဖွင့်ပြကျမဘဝတရမှာခက်ခဲတဲ့အရာတွေနဲ့ကျမကြုံရပေမဲ့အဲ့ဒီယူပါယုံကိုပဲကျမဆွဲလန်းတယ်။ကျမအဲ့ဒီရောက်ပန်းလုံးနိုင်ထိအောင်ရောက်အောင်ပြေးဖို့ရန်အတွက်ကျမအထင်းမှာဆုံးဖြတ်ချက်ချထားပြီးသား။အဲ့တော့ကျမတို့ဘာကြောင့်အဲ့ဒီပြစ်သားတဲ့ဆုံးဖြတ်ချက်တွေချနိုင်တယ်လဲဆိုတော့ယူပါယုံကိုမြင်ခဲလို့ယူပါယုံကိုရှာဖွေလို့ဖြစ်တယ်။ယူပါယုံရှိတဲ့လူတွေကိုကြည့်ကြည့်ပါ။သူတို့ကဘဝကိုဖြစ်တယ်လို့မျိုးမသွား။အမြဲတမ်းမှာအကောင်ဆုံးအသက်ရှင်နေတယ်။ဘာဖြစ်လို့လဲဆိုတော့သူတို့ကမျှော်လင့်ချက်ရှိတယ်သူတို့မှာပန်းနိုင်ရှိတယ်အဲ့အတွက်ကြောင့်မလို့ဖြစ်တယ်လို့အသက်မရှင်နေရဲ့စင်တိုင်းကိုအကောင်ဆုံးလှုပ်ဆောင်ရင်းနဲ့အသက်ရှင်နေတာဖြစ်တယ်မိတ်ဆွေသိလားကျမတို့ရဲ့အသက်တာမှာဖျားနဲ့အဆက်တွေပြတ်သွားရင်ကျမတို့ရဲ့ယူပါယုံတွေပြည့်စုံလာဖို့ရတယ်ဘယ်လိုမှမဖြစ်ပါဘူးရောသက်သည့်ဒါကြောင့်မလို့သူ့ရဲ့ယူပါယုံကိုသူတန်ဖိုးထားတဲ့အတွက်သူကယူပါယုံနဲ့မှသူကခိုင်ခန့်နေသူဖြစ်တဲ့အတွက်ကြောင့်သူ့ရဲ့ယူပါယုံကိုဖျက်ဆီးမဲ့အရာတွေကိုသူရှောင်နေတဲ့ဟာတကယ်ပဲယူပါယုံကိုဆွဲလန်းနေဆိုဒီပိုင်းကိုဖြစ်စီမဲ့ရည်ရွယ်ချက်မတရားသောမျိုးထုံတွေလို့မျိုးရစည်းဝါးတွေလို့မကောင်းတဲ့စကားတွေပြောခြင်းအတင်းချင်းပြောခြင်းဝေးပြားစီတဲ့အရာတွေလို့ရှောင်လို့ဘာကြောင့်လဲဆိုတော့အဲ့မှာဆွဲလန်းနေတဲ့ယူပါယုံရှိတယ်အဲ့ဒီယူပါယုံကိုတင်ရအောင်ပြုအာမင်အဲ့ဒါကြောင့်ဒါဟာ power of vision ယူပါယုံရဲ့တကူဖြစ်ပါယူပါယုံရှိတဲ့လူတွေဟာနေခြင်းတို့မနေတော့ဖြစ်တယ်လို့မျိုးမတော်လာတော့အသက်တာကိုဖျားနှစ်သက်တဲ့အသက်တာနဲ့ပြင်ဆင်ပြီးတော့အသက်ရှင်လို့ဖြစ်လာတယ်။ယူပါယုံပြည်စုံလာဖို့ရဲ့အတွက်တန်ရှင်သောဝိညာဉ်တော်ရဲ့ဘိတ်သိက်ခြင်းနဲ့စုကျေစုကျမတို့အသက်တာမှာလိုအပ်တယ်။အိမ်မက်နဲ့သူဟာ
Yamsa can yard. A majam, according to Newsubiro, a Yamsa can. The may a majame to her, being campilla. A mago to a nebian belo, paroya, a mago to a nebian belo, being campilla. Deje, tomorrow Brahma, Sujizuri, Payal can be the tension of winning or your bait chinu, Tambo Tabulu, Luchoria, Ariari, something on yim baby me, then on monja be me. Lemon line, then Shino winning over Bedoma lemon lone. Balu is a jumadide, Jamaia a medigo pizum zima, then Shino winning. Tajam winning on a jumaro setuabu and Bramure. Amitha, you buy young swell and all the pitis wing. Then at the dam, Balu lacana shimalays. You buy young pizum abu and a winning on it, water at the dashi lady.